မိတ်ဆွေများအားလုံးပဲမင်္ဂလာပါ Techsport YouTube Channel မှာကြိုဆိုပါရစေ။မိတ်ဆွေတို့ Mytel Internet Line Account သူတို့အတွက် Mytel Internet APN ရှင်းလင်းလေးမျှဝေပေးသွားမှာဖြစ်ပါရစေ။မိတ်ဆွေတို့ဒီဗီဒီယိုလေးကိုမချင်ခင် VPN လေးခံပြီးတော့ကြည့်ပေးဖို့ကျွန်တော်တောင်းဆိုချင်ပါတယ်။မိတ်ဆွေတို့ Mytel Internet APN Setting ရှင်းဖို့အတွက်ကျွန်တော်တို့ဖုန်းရဲ့ Setting ထက်ကိုအရင်ဆုံးတွားလိုက်ပါမယ်။မိတ်ဆွေတို့ Internet Setting ရှင်းဖို့အတွက်ဒီ Mobile Network ပေါ့နော်ဒီ Mobile Network ထက်ကိုဝင်လိုက်ပါကဲမိတ်ဆွေတို့ mobile network tag ကိုရောက်သွားရင် sim card 1မှာထပ်ထိုင်1ကိုနှိပ်ပေးလိုက်ပါ2မှာထပ်ထိုင်တော့2ကိုနှိပ်ပေးလိုက်ပါကဲမိတ်ဆွေတို့ကျွန်တော်တို့ mobile sim card tag ကိုဝင်ရောက်သွားရင်ဒီမှာအောက်မှာ access point name ပေါ့နော် access point name လေးရှိပါတယ်အဲ့ဒါကိုတစ်ချက်နှိပ်ပေးလိုက်ပါပြီးတော့အပေါ်မှာအပေါင်းလေးရှိပါတယ်အဲ့ဒီအပေါင်းလေးကိုတစ်ချက်နှိပ်ပေးလိုက်ပါမိတ်ဆွေတို့အပေါ်က name နေရာမှာ mytel လို့ရိုက်ထည့်လိုက်ပါဘောက name တဲ့မှာ mytel လို့ရိုက်ပြီးရင်ဒီအောက်က apn နေရာတဲ့မှာ internet လို့ရိုက်ထည့်လိုက်ပါ apn နေရာမှာ internet လို့ရေးပြီးရင်ဒီအောက်မှာအောက်ဆုံးကိုပေါ့နော်ဒီအောက်ဆုံးကိုတစ်ချက်လောက်လာလိုက်ပါဒီမှာ authentication type လေးဆိုတာရှိပါတယ်အဲ့ဒါကိုတစ်ချက်လောက်နှိပ်လိုက်ပါပြီးတော့ဒီမှာတတိယမြောက်မှာ chap ဆိုတာလေးရှိပါတယ်အဲ့ဒါကိုရွေးလိုက်ပါကဲမိတ်ဆွေတို့အဲ့ဒီအောက်မှာ APN protocol လေးရှိပါတယ်အဲ့ဒါလေးကိုလည်းတစ်ချက်လောက်နှိပ်ပေးလိုက်ပါနှိပ်ပြီးရင်ဒီမှာ IPv4 ပေါ့နော်အဲ့ဒါကိုရွေးပေးလိုက်ပါပြီးတော့အဲ့ဒီအောက်မှာ APN remaining protocol ဆိုတာရှိပါတယ်အထက်ကိုလည်းတစ်ချက်လောက်ဝင်လိုက်ပါ APN remaining protocol တဲ့ကိုရောက်သွားရင် IPv4 ကိုပဲပြန်ရွေးပေးလိုက်ပါမိတ်ဆွေတို့ကျွန်တော်တို့ internet setting ချိန်လို့ပြီးသွားပြီဆိုတော့ဒီအပေါ်က MSH လေးကိုနှိပ်ပြီးတော့ save လုပ်လိုက်ပါကဲမိတ်ဆွေတို့ကျွန်တော်တို့ခုနက save လုပ်ခဲ့တဲ့ APN ကိုရွေးလိုက်ပါမယ်ယူပြီးသွားရင် admut ကို5 second လောက်ဖွင့်ပေးလိုက်ပါ5 second လောက်ဖွင့်ထားပြီး admut ကိုပြန်ပိတ်လိုက်ပါ